အစင်တမ်းမသိသူတွေလှောင်ပြောင်နေခြင်းမှာညံကြီးရှင်အလွန်စောဖောက်နေတဲ့အောင်မြင်မှုလမ်းဆောင်ဗရိသမေအောင်ပိတ်မိန်လာပါမြောင်စင်ကုန်တိုင်းဘောလုံးအေးချမ်းကနေအားလုံးကိုပြန်လည်ကြိုလဲပါရင်ဘောလုံးကြောကိုတေးချာချာနားမလည်တဲ့သူတွေကတော့အခုချိန်မှာလှောင်ကျင်နှောင်းနေကြပါလိမ့်မယ်ခြေစွမ်းပြတဲ့နေ့ဆိုဘယ်အသင်းကုန်မဆိုအမောက်ကျိတ်နိုင်ပေမဲ့ဖီအားနည်းနည်းများလာတဲ့ကွင်းထဲမှာဘာလို့ဘာကန်ရမှန်းမသိပြာရခတ်သွားတဲ့ချဲရှိလို့သွေးဆူနေတဲ့လူငယ်အသင်းအတွက်အတွေ့အကြုံဆိုတာဘလောက်အရေးကြီးလဲဆိုတာတာမန်မျက်စိနဲ့ကြည့်သူတွေမှမသိတာကိုပရီးမီးယားလိဆိုတဲ့ရေရှည်မာရသွန်ပြိုင်ပွဲကြီးမှာလူငယ်တွေကြီးတက်တက်နဲ့ဖလားလူဖို့ဆိုတာကနေကင်းကြောင်တော့အိမ်မက်မက်နေတယ်လို့ဖြစ်နေမှာပါဒါကိုအတိအကျသိနေတဲ့နီးပြစာပေလုံးဆိုကြောင်ဆန်လလန်ကဂရင်းနစ်ချာကာကိုခေါ်မရတဲ့အဆုံးဈေးပေါ်ပေါ်နဲ့ရမယ့်ဒန်နီဝဲမန်နဲ့အလုပ်ပြောင်းရွှေ့ခြင်းနဲ့ဂျော်ဒန်ဟန်နာဆန်တို့ကိုခေါ်ဖို့ကြိုးစားနေပါတယ်ဒါကတကယ်ကိုပါးနယ်လွန်တဲ့ရန်ကြီးရှင်တယောက်ရဲ့ကွက်ကြော်ရိုက်မှုပါပဲဝဲမန်ဆိုတာမန်ယူနိုက်တက်ကိုပရီးမီးယားလိကလပ်ဘာဖလားတွေကိုကင်မြောက်ခဲ့ဘူးသလိုဟန်နာဆန်ဆိုတာကလည်းလေဘောင်းမှာချန်ပီယံလိကနေပြည်တွင်းဖလားမျိုးစုံတင်အကုန်သိမ်းပိုက်မှုတဲ့အသင်းကောင်းဆောင်အဆင့်မှာပါသူတို့ကိုခေါ်တာကပွဲတိုင်းပွဲထွက်ခိုင်းဖို့မဟုတ်ဘူးအကြက်တင်းရောက်ချိန်မှာလူငယ်တွေကိုဝေလေခန်းကနေဘလို့ထင်းကြောင်းဥဆောင်ရမလဲဆိုတဲ့ဝင်းနေမက်တလက်တီကိုတုံးကျင်လို့ပါခုချိန်မှာတော့ဒီခေါ်ယူမှုတွေကိုကြည့်ပြီးလွန်စော်တယောက်ယူနေပြီလားလို့ဝိုင်းဝေဖန်နေကြမှာပါပဲဒါပေမဲ့မှတ်ထားလိုက်ပါလမ်းသေးတစ်ခုဖောက်ခါအစားမှာခက်ခဲပေမဲ့ယူနေတယ်လို့အားလုံးကကဲတဲကြပေမဲ့အဲ့လမ်းဆုံးလို့အောင်မြင်မှုပန်းတိုင်းကိုရောက်သွားတဲ့ဒီနေ့မှာတော့အခုလေတန်းနေတဲ့ပါဇက်တွေကပဲအလုံးစုံကိုကနဝင်ဆိုပြီးတသားနဲ့ချီးကျူးလာကြပါသေးချောပါပဲအစင်တန်းဆိုတာအချိန်တိုင်းသူ့လိုလိုစကားပြောသွားပါလိမ့်မယ်ကျွန်တော်မိတ်ဆွေညီကိုများဘောလုံးပွဲတွေကိုစော်သားခြင်းနေဆိုရင်တော့ page bio က Viber နဲ့ Telegram တို့ကိုဆက်သွယ်ပြီးငွေကြေးပိုင်းယုံကြည်စိတ်ချစွာစော်သားနိုင်ပါတယ်